mingli dia ya di mala ro u no ta la na la tong la so yin no tano sia wun ni ya le ha ta kha ja lo to to ko no tu mya ko ma tin gan phi ya da bo no tu a apyo lo do phyo de no yat pe ne pyu da la yat yin ne pyu da la no ma lo ti nai mle houta ma da cha ma lo ni ma ti ma da ne to to no shu shu li pao pi da tu pi lo si twa sit khai ga da shi de ကိုဝင်ရှိနေတာဖြစ်နေတယ်เนาะတခါကျရင်ကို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 ဝင်ရှိလို့ရှိမှမသိရာဒီမလာတာ2လ3လကြာเนาะအဲ့ဒါကိုဝင်ရှိတာဖြစ်နေတာเนาะဒါလေးကိုအများကြီးစိတ်ထဲမှာထားရတယ်เนาะအဲ့တော့အေးဟုတ်ပြီ note တိုက်မိခင်တဲ့ခါလေးရာဒီမလာဘူးကြာကြီးပဲเนาะချို့သူအမေတွေကဟာဆရာကလေးမွေးပြီးတာเนาะ6လတော့ရှိပြီခုတတိရာဒီမလာဘူးရာဒီလာအောင်ဘယ်လိုလုပ်ရမလဲเนาะဒါမျိုးတွေနဲ့ပြန်လာတတ်တာရှိတယ်เนาะတခါကျရင် note တိုက်နေတဲ့မိခင်က6လအထိလာခြင်းမလာတာနော်အဲ့မျိုးလေးဖြစ်တတ်တယ်နော်အဲ့တချို့ကပြဿနာပဲသွေးဆုံးတာစောပါလည်းဖြစ်နိုင်နေနော်ကျွန်တော်မှလူနာလေးတယောက်ရှိတယ်နော်ကျွန်တော်မှကျွန်တော်ဆာရေးဆရာတယောက်ဆိုတော့ကျွန်တော်မှဆာဖတ်ပရိသတ်ရှိတယ်ဟိုးတာချီလေးဟိုးအဲ့ဒီရှမ်းပြည်ဟိုးထိပ်ပိုင်းကမင်းကြီးတယောက်ကျွန်တော်စီဖုံးဆက်ပြီးတော့ဆရာရဲ့တဲ့နော်ဆရာရဲ့ဆာဖတ်ပရိသတ်ပါတဲ့သူကလေးလူချင်းလုံးလို့နော်အဲ့ဒါမရတော့ဆရာကိုပြချင်နေတဲ့ပြတနာရာဒီလည်းမလာဘူးဆရာဆိုတော့အဲ့ဒါကျွန်တော်သူ့ကိုခေါ်လိုက်တယ်ခေါ်လိုက်တော့ဟာဒီမှာတွေ့တော့ဝိမုံရွှေကြီးလို့တော့အောင်းမရတယ်အရန်ချောတာပဲမိန်းကလေးအခုမှ35နှစ်သူပြောလို့သာပြောရတယ်မယုံရတယ်လုံးဝမယုံနိုင်တဲ့ချောမောလှပ်ပါတယ်မိန်းကလေးပြတနာရာဒီမလာဘူးဆရာရာဒီမလာတာ3နှစ်တောင်ရှိသွားပြီအိမ်တော်ကြတာ9နှစ်တည်းကလေးလိုချင်လိုက်တာယူမတက်အဲ့ဒါကျွန်တော်လေးသူ့ကိုဘာဖြစ်လို့ရာဒီမလာတာလဲဆိုလိုက်ရှာတာပေါ့အကြောင်းရင်းတွေလိုက်ရှာနောက်ဆုံးတရားစစ်သေးလိုက်တော့ကန်ဆိုးတဲ့မိန်းကလေးပေါ့အဲ့တော့နုနုငယ်ငယ်ချောချောလာလာလေးကဘာကြောင့်မှမသိဘဲနဲ့သွေးဆုံးတာဖြစ်နေတာသွေးဆုံးသွားပြီသူများတွေတက်40 50မှာဖြစ်ရမှာ तू ကအခုတက်30ကျော်လေးဖြစ်သွားဘာကြောင့်ဖြစ်လဲဘာတူးမှမသိဘူးနော်ဒါကြောင့်တစ်ခါကျအံ့ဩဖို့ကောင်းတယ်เนาะအဲ့တော့ဘလို့နီးနေမှသူခလေးမရနိုင်တော့ဘူးသူ့ရဲ့တားဝင်နေက35နှစ်မှာဘာလုံးမှမလုပ်တော့ဘူးနော်အမျိုးကြီးဖြစ်တတ်တယ်နော်အဲ့တော့ဒါမျိုးလည်းရှိတတ်တယ်သွေးဆုံးတာစောတာနောက်ခါကျရင်အပေါက်မပိတ်နေတာမပါလာဒီခါကျရင်လုံးဝအပေါက်ကိုမပါတော့တာအဲ့လိုဖြစ်တတ်တယ်မိန်းကလေးတယောက်အရန်ချောလှနော်ယောက်ျားလေးကဒီခါလေးသူ့ကိုဒီခါလေးရွာသားတွေပေါ့လေရွာတရွာဖြစ်တာကိုရွာသားတွေအကုန်လုံးပူပန်ပြီးအဲ့ဒီမှာကန်ထူးသူမောင်ရှင်တယောက်ဟာအဲ့ဒီကောင်မလေးကိုခိုးပြီးပြေးပါလေရောပြေးပြီးနှစ်ပတ်လဲကြာရောကျွန်တော်ဆေးရုံမှာလာအပ်ပါတယ်နပတိတိကြပြီနော်ဘာမှဟိုတင်းဟိုကလုတ်လို့မရဘူးဒီကောင်ဒီခါလေးထီပေါက်ပြီးတော့လက်မပြောက်တာနော်ဒီလိုကောင်မျိုးပဲဆရာဆရာလည်းသူ့ခေါ်ပါဘာမှလုတ်လို့မရဘူးဒီတိုင်းပဲရုတ်တုတ်ထိုင်နေရတယ်အဲ့တော့မှကျွန်တော်ကြည့်လိုက်တော့ဘာအပေါက်မှမပါဘူးပေါင်ကြားထဲမှာနော်ဝင်းသွားတဲ့အပေါက်လေးတစ်ပေါက်ပဲပါတယ်ဘာအပေါက်မှမပါဘူးဟာအဲ့တော့အဲ့ဒီငတိရတယ်နော်ကြီးတော့ကြီးရတယ်နော်ကျွန်တော်တို့အဲ့ဒီမိန်းကလေးကိုလက်အပ်ပါတယ်ဆရာတဲ့ကျားတို့သူလာအပ်တာပါတဲ့ကျွန်တော်ဘန်ထိုင်းနိုင်ငံဘက်ကိုတစ်ချက်ပြေးလိုက်အောင်မယ်တဲ့နော်အစင်ပြေရင်တော့တဲ့ကျွန်တော်ဆက်သွယ်လိုက်တယ်အစင်မပြေရင်ကျွန်တော်ပြန်မလာတော့ဘူးကျွန်တော်တို့ဟာအဲ့ဒီမိန်းကလေးမှနော်အဲ့လိုမိန်းမအင်ကအတုကလေးဟာပေါက်ကလေးဖောက်ပေးရတယ်ဖောက်ပေးပြီးတော့မှဟဲ့ဟိုကောင်ပြန်ခေါ်လိုက်တော့ဆိုပြီးခေါ်ခိုင်းရနော်အဲ့အဲ့မျိုးကြီးလည်းရှိတယ်နော်ဒီခါကျရင်ဘာမှကိုမပါတာတဲ့နော်မိန်းကလေးလည်းရှိတတ်တယ်နော်တော့တခါကျရင်တာဟုအိမ်မှာဟာတခါကျရင်ဒီအိတ်လေးတွေဖြစ်တယ်လေရှစ်တက်တယ်နော်ဟာဂုခိကနော်ပိန်ပိန်လေးတွေနော်မော်ဒယ်လေးတွေအားကြရခက်တန်ဆေးလွန်ပေးလို့ခေါ်ရနော်ပိန်တာတော့လည်းကောင်းပါဒါပေမဲ့တရလူကြီးနော်ဘာမှမရှိလေတက်ရင်နော်တခါလွင့်သွားမတက်ပြချက်ချက်ပြချက်ချက်ဆိုရင်တော့ဒါဟုတ်လှတယ်လို့ခေါ်တာဘသူကပြောနေတာတော့မဟုတ်တယ်မလားနော်အဲ့ဟောစရာပဲနော်ဟုတ်တယ်မဟုတ်ရင်အဲဒီမိန်းကလေးတယောက်ရဲ့အလှကိုဟာနော် तू ကတော့နော်ဖြူဖြူပွေးပွေးရေစီးငါးကြီးလိုပဲလို့ပြောကြတယ်နော်တချို့ကကြတော့ဟာဟုတ်တယ်မလားမျိုးစုံနေလေးအဲ့လိုနော်တောင်းတောင်းတင်းတင်းနဲ့ဟာ तू ကတော့မှခိုင်းကိုစားကျင်နေရကြီးပေါ့နော်ဘာကိုစားကျင်နေမှတော့မသိဘူးနော်အဲ့ဒါမျိုးကြီးလည်းပြောကြတယ်နော်အခုကျတော့ပြချက်ချက်ပြချက်ချက်ဟာအဲ့ဒါကိုလှတယ်ထင်နေပေါ့လှတာမလှတာမသိဘူးကျမ်းမရေးရကြည့်ရင်တော့ဟာပိန်ချောက်ပြီးတော့ဘာအစီမမရှိတဲ့မိန်းကလေးဟာဘာဖြစ်တယ်ဆိုရာကြီးမလာဘူးတားဟုတ်တယ်မကြွေဘူးနော်ဘာဖြစ်တယ်ဆိုခလေးရဖို့ခက်တယ်ရရင်လည်းပြက်ကြတတ်တယ်နော်ယောဂတန်နေမခံနိုင်ဘူးအယိုးပွားအယိုးပားဖြစ်တတ်တယ်နော်ဒါကြောင့်အရန်ပိန်တာမကောင်းဘူးဟာအဲ့တော့နော်ရာကြီးကနမလာတာမမှန်တာတွေကနော်ဘာဖြစ်တတ်လဲနော်ဆိုတော့ဒီမှာပြည့်စည်မှုတွေဖြစ်တတ်တယ်နောက်တစ်ခုရှိသေးတယ်နော်ဝရတာလည်းကောင်းလားဆိုတော့ဝရတာလည်းမကောင်းဘူးဝရရင်လည်းရာကြီးမလာဘူး
ยาดีมลาได้กิษาณีมาว่าละเลปาละเป่นน่ะเลปาละเนาะมิงลีเดียวเอตุขณะโกเลจิมายกติยะอเปียงเลดิบ่อะหมายเตะว่าละพี่อะหมายจ้ะว่าละพี่ยาดีดิมลาละผิดแต่ดิตะชู่จ้ะတော့เป่งว่าละเป่งอ๋อตะเมนลุ้ดตาเนาะอ๋อพี่ซี้จ้องดูรีมาတော့ผิดตาชื่อดิตูอ่ะนี่เป่งญินล้นโลอ๋อตุโกตูบ่มามาซาเว้อังกัดนี่เด้ แต่ชุดจ้าซ้าเลยตัวเลเลยตัวเนเน่ปูเลยซ้าเลยไส้มาขนาดนี้บ่รู้มาไม่ติดตัวอ่านทุบเป็ดเลยเด้อไอ้หลูไปเป่งหลุ่ยลุ่ยลุ่ยเนี่ยเนาะซุงจ้าတော့ตีมาตัดเป่งน่ะอายุดิเว้จันเนาะเด้อโยคะผิดตาเนาะติจ๊อกเสียกองเนี่ยเนาะเนาะซุงจ้าบ่มาบ่ซ้าจินซี้เลยไม่ရှိတော့อูตีดัดเด้อล่ะเนาะเนาะซุงยาดีมลายาดีมลาတော့ยาดีมลาอยู่ในมะกะอู ရှိသမျှယောဂါတွေအကိုဝင်တော့မယ်အခါကျရင်เนาะယောဂါတွေကင်ဆာတွေလက်ပုတ်ဖြစ်တယ်စိတ်တက်တွေကြတယ်ကိုဝင်ရှိရင်เนาะကျွန်တော်စီမလာနဲ့လို့တော့ပြောမယ်เนาะဟာစိတ်ကူကရမ်းခက်တယ်ခွဲစိတ်ရတာမလွယ်ဘူးကလေးမွေးနဲ့ရမ်းခက်เนาะခွဲစိတ်ပြီးနဲ့အနာတွေမကျက်ဒါတွေဖြစ်တတ်တယ်เนาะဒါတွေဖြစ်တတ်တယ်เนาะအဲ့တော့ယာဒီကလေဘာနဲ့ဆိုင်လဲဆိုစိတ်တွေနဲ့ဆိုင်နေ อ่าสิทธิ์แท้มาตะคาจ่ายเนาะพี่ซี้หมู่นี่มาไม่มิงลีนี่ตะคาจ่ายพิษแต่ดิสามีเว้นนี้แต่คาตะคาจ่ายยีซ้าเนี่ยก้วยแต่คาเนาะตะคาจ่ายอภีมีฮาตีแต่คาตะคาจ่ายเฮ้อมาตูเตี่ยวเดตั้วพี่แล้วมาตูเนี่ยไม่ยินนี้แต่เนี่ยตะคู่ยောက်ว้าพี่แล้วญัสิตังเงินหน้าตังเงินพี่อ้าจ่ายยาดีนี่มาลาတော့คณะน่ะผิดเด้เจ้าที่ยังกูมั่วอะนี่อ่าวนี่บ่เนาะคาเนรีเนรีอ่ะหนีพี่แล้วอ่าวนี่ลาหนีพี่แล้วจ้องเต็ด
ပြီးတော့ရက်ဝေးကိုရောက်ပြီးတော့မျက်စိတငယ်နားတငယ်နဲ့စိတ်တွေဖြည့်စည်းတဲ့ခါကျရင်အဲ့လိုတွေဖြစ်တတ်တယ်။တခါလေရုတ်တရက်ကြီးဝါဝါလာပိန်ဝါလာတွေအစားအသောက်တွေလျှော့လာတတ်တတ်လွတ်စားလာဒါဒီမှာဖြစ်တတ်တယ်။တချို့ကြောင့်လေ့ကျင့်အောင်ပြင်းပြင်းထန်ထန်လုပ်တာ။တခါလေဟာလှကျင်စောနေပေါ့လုပ်ရင်လုပ်ရင်လည်းရာသီမလာတာဖြစ်တတ်တယ်။တခါကျရင်ယောဂါတွေကြောင့်လည်းဖြစ်တတ်ပြန်တယ်။
ဒီလိုမျိုးဖြစ်နေတာပေါ့နော်အဲ့ဒါကြောင့်ဘာဖြစ်လဲဆိုရင်ဟာဆရာဟာဝါဝါဖက်မက်နော်အစီရင်များတယ်ဝက်ချံတွေပေါက်တယ်တခါကျရင်ဟာအမွှေးလေးတွေနှာခမ်းမွှေးလေးလိုလိုမိတ်ဆွေမွှေးလိုလိုအမွှေးလေးရေးရေးပါတယ်အဲ့ဒါဘာဖြစ်တယ်လဲဆိုရင်နော် PCOS လို့ခေါ်တဲ့ polycystic ovary လို့ခေါ်တယ်စင်ဒရုံးတစ်ခုပေါ့နော်အဲ့ဒီမိန်းကလေးကိုတေချာအာထောင်ဆောင်ရကြည့်လိုက်ရင်သူ့ရဲ့တာဟုအိမ်လေးဘေးမှာနော်တာဟုခုနကကျွန်တော်ပြောမလားတာဟုလေးတလုံးလုံးကြီးလာပြီးပေါက်ဖြတ်သွားမှာ မပေါက်ဖဲနဲ့အဲ့ဒီတာဟုတွေကအဲ့လိုကြီးကြီးလေးကြံခဲ့တယ်။နော်ဘယ်တော့ကြံခဲ့လဲဆိုရင်တခါကျရင်လှတယ်နော်လှတဲ့ဟာကောင်းတယ်လို့မထင်နဲ့။အာထောင်ဆောင်ရဲ့လိုက်ရင်နော်တာဟုတွေမှာပလဲပတိလေးလိုပဲစီးနေတဲ့အလုံးလေးတွေကိုတွတ်တွေ့ရတယ်။အဲ့ဒါမျိုးဖြစ်ပြီဆိုရင်သူကအဲ့လိုမျိုးတွေဖြစ်တာ။သတိထားမယ်။နော်ဒီလိုမင်းကလေးတွေဆိုလို့ရှိရင်ဒါရာသီမလာဘူးဆိုလာတတ်တယ်။နော်သ
ဟုတ်ကဲ့နော်အဲ့ခါကျရင်ဟာတတိထားမယ်ဘာတတိထားမလဲဆိုတော့ဟော်မုန်းတွေမမှန်လို့ဖြစ်တာတော့ဟော်မုန်းတွေပြန်ထိညရမယ်နောက်ဘာလို့ရှိရင်အစားတောက်နေထိုင်အရင်ရေးကြည့်တယ်ဒီတက်ပူဝလာမယ်ဆိုလို့ရှိရင်တနေ့ကျရင်နော်အဲ့လိုပဲရာဒီမလာဘူးအဲ့လိုဖြစ်တနေ့ကျရင်တော့သူ့ရဲ့ကျိုးစီကျိုးတွေဖြစ်မယ်သူ့ရဲ့တိုးတွေဖြစ်မယ်နှလုံးသွေးကြောတွေကျင်းမယ်လေးဖြတ်မယ်နော်ဆုံးက
ကိုယ်ကိုအရန်ပေးအောင်လဲမလို့ပါဘူးအရန်ဝအောင်လဲမလို့ပါဘူးเนาะအစီကြတွေလျက်ဖြက်လက်အချိုးကြတဲ့ခန္ဓာကိုယ်เนาะရှင်ပြကြည်လင်เนาะညီညာလှပတဲ့စိတ်ဓာတ်ဟာဒါဒီပိုင်ဆိုင်ဖို့တို့ရအလုံးကြိုးစားကြမှာမင်းလေးတွေရောယောက်ျားလေးတွေအလုံးเนาะမပင်ရဘူးမဝဘူးအနေတော့เนาะအာကိုလုံးကိုပေါ့ဖြစ်အောင်เนาะဘယ်လိုလုပ်မလဲတဲ့